อันนี้เราจะเนาะดีเราตัดตัวมือสุดตัวลงก็อติชัดชุดตัวลงก็จะเนาะคอนฟิกเรชันเราเดินสเตลีบ่เนาะเออถ้าเรียกชุดเลยส่วนชุดที่อุตส่าห์จะจบีก็กูรู้จะเอาไปคอนฟิกเรชันตั้งเลยทำไมจะเนาะสมมติมันจะอุตส่าห์เปลี่ยนที่ทัวร์ไปเชื่อเรื่องขาใจเนี่ยจะเนาะชุดอุตส่าห์มาส่วนจะเนาะเชิงกงเลยบ่เนาะเออจะเนาะไม่เพี้ยมันดีเออที่สุดตัวลงตัวมือเราตัดตัวลงเว็บส่วนที่คอนฟิกเรชันนี้จะเนาะเนื้อตรงเนาะระหว่างบ่เนาะเออเราเดาซิสโก้เราเดาทั้งหมดซิสโก้สวิตช์ลงโอ้จันนรู้ว่าพาวเวอร์พอยต์ไลน์บีโซล่าเนี่ยที่เขาอัลโลว์บลูซ่าลงมาเลยส่วนจังเลียเนี่ยจันนรู้เนี่ยลีเปลี่ยนไปหมดเนาะดีดีก็หมดว่าพี่เราเนื้อตรงจันนรู้ที่มาคอนฟิกเรชั่นไม่เพี้ยนไม่ดีลองไหมอุตส่าห์ไม่เพี้ยนไม่ดีส่วนเราจันนรู้ดีซิสเซนต์จะลงไหมส่วนไม่เพี้ยนไม่ดีว่าอัลโลว์ถ้าเกิดอัลโลว์ลงพูดว่าจันนรู้ลงจีมาเนี่ยลงมาบ่เนาะก็ช่วยอุตส่าห์เนี่ยจันนรู้ว่าเราเดาเนี่ยซิสเซนต์จะอ่านดูรีลงมาเลยไหมบ่เนาะแล้วเราตัดลงสุดตัดลงก็จันนรู้ว่า power พ่นไล่ไปส่วนบางตัวเลยส่วนปฐมองค์ส่วนคอมพิวเตอร์เนี่ยดูว่าเป็นเนาะ power on set ส่วนที่ตู้มาชีเดดี power supply นี่กองละมาตาบุรีกองละเทมาไฮดิสกองละ storage กองละทุกคู่มากองเราส่วนคอมพิวเตอร์เนี่ย laptop เนี่ยที่เราตัดเนี่ยว่า screen โอ้บ้ามามาพิจารณาตัวมาที่ signal มีเลนเลมเบลินแต่เนี่ยไปไม่ไหวเนาะเอามาเนี่ยตัวปฐมองค์ส่วนเสร็จเดียวเนาะ power on set เราเราตัดมาเลยตู้มา state มีชีเราจีบจันนรู้ว่าดีเราได้ประมาณพัฒนาชิ้นใหญ่เลยส่วนเราทรีเวชิ้นโลกมาบ่เนาะมาเมมโมรีก็สิ่งเนี่ยเมมโมรีมาพัฒนาชิ้นโดยสิ่งที่เราไม่จะรอได้ละพาวเวอร์ซัพพลายมาพาวเวอร์มันมันรู้ละอันนี้มีบ่เนาะอันนี้มีเรื่องเสียกันไหมไอ้เราพาวเวอร์สเตตพิเศษส่วนเนาะเราได้สุดที่ส่วนเนาะเราฟัตฟรีก็เปลี่ยนปูระเบิดกองเนี่ยบ่เนาะถ้ามาลงลงไม่ยากเทมาเราลงไหนนะติดมือชิ้นคอมพิวเตอร์หรือแล็ปท็อปหรืออะไรที่มาฮาร์ดแวร์เปลี่ยนอะไรหรือชิ้นเพิ่มเปลี่ยนอะไรหรืออย่างเนี่ยบ่เนาะเราพาวเวอร์สเตตซิงก์ตัวชิ้นเดียร์ฮาร์ดแวร์สิลูนับแต่ตอนนี้เนี่ยชิ้นเดียร์ฮาร์ดแวร์อยู่สิลูกล้องวายส่วนเนาะกล้องวายส่วนเราดาวสุดมาส่วนเนาะปัตมาอุโซตัวเปียสันลูนับแต่เนี่ยเนี่ยเรานับแต่เนี่ยเนี่ยจะเรารู้รวมบ่เนาะ read only memory อยู่ทราบอยู่แล้วเราเด็ด read only memory อะไปเลยส่วนเนาะคอมพิวเตอร์มาเลยไปเลยไปเลยส่วนเนาะ BIOS ก็รับบ่เนาะเราไบโอสเนี่ยมาดีกว่าเราดีมาเราจะเรารู้ read only memory อะไปเลยส่วนเนาะเราบูสต์เวลล์ลงดาวที่กล่าวว่าหนุ่มเบียร์ก็เราดี OS ป่ะเรา Windows มาคอมพิวเตอร์ดีเดสก์ท็อปมาเรา Windows OS ใช่ไหมเบย์ Hard Disk กันเนี่ยลงลงมาละ Memory อันนี้บีโร OS ก็ลงลงมาละเบย์อันนี้ OS ก็ลงลงมาเลยดีมาเราจะเรารู้ Cisco มาเรา iOS ก็ตัวเนี่ย Internet Operating System ป่ะเนาะ iOS ก็ตัวเนี่ย iOS ก็จะเรารู้ว่าเบย์อันนี้ลงลงมาเลยรู้เปลี่ยนเลย iOS ก็จะเรารู้ว่าHard Disk เนี่ยนี่ลงลงมาละดีมาเรา Flash ก็ประมาณเนาะFlash ก็ดิอลุโลมาล่ะดาโมยิง TFTP ဆိုတဲ့ server နဲ့အလုံးလုံးမှာလာဒါမို့ရင်ကျွန်တော်တို့က recovery password recovery လုပ်မဲ့ room မောင်းနေအလုံးလုံးမှာလာအဲ့အဲ့လိုမျိုးတွေကိုကျွန်တော်တို့ကရွေးပြရမှာပေါ့နော်အဲနောက်ထပ် Flash ကလည်းလုံးမှာလာတကယ်လို့ကျွန်တော်တို့က Flash ကနေလုံးလုံးမယ်ဆိုတာဒါ OS ကို hard disk ကနေဘူးလုံးမယ်နောက် TFTP ဆိုရင် TFTP server နေဘူးလုံးမယ်နောက်တစ်ခုကကျွန်တော် password recovery ဘာညာဆိုရင်လုံးဝ basic ကိုပြန်ဘာမှ OSအနေလေးနဲ့တက်ချင်နေဆိုရင် room 1ကနေပြီးတော့ကျွန်တော်တို့ကအလုပ်လုပ်လို့ရတယ်ပေါ့နော်အဲ့တော့၃နေရာကနေကျွန်တော်တို့ pull လုပ်လို့ရတယ်အဲ့ဒါဒီ pull လုပ်တာကျတော့ကျွန်တော်တို့ကဒီ room 1ကနေပြီးတော့ရွေးပြီးမှာပေါ့နော်အဲ့တော့ကျွန်တော်ကွန်ပျူတာမှာဆိုတော့ BIOS ဝင်ပြီးတော့ delete key demo active key နှိပ်ပြီးတော့ကျွန်တော်တို့ရွေးပြရ CD-ROM လား hard disk လား memory stick လားဆိုကျွန်တော်ရွေးပြရဒီမှာကတော့ room 1ကနေပြီးတော့ pull လုပ်တာရွေးတယ်အဲ့ default pull လုပ်တာကသူကဘယ်ကိုညွှန်းထားမလဲဆိုရင်အဲ default အစ်စ်တွေဆိုရင်တော့ကျွန်တော်တို့ flash iOS ရှိတဲ့ flashdrive ကိုပဲညွှန်းထားမယ်အဲ့တော့ကျွန်တော်တို့က OS ကတန်တက်တော့မှာပေါ့နော်အဲ့တော့နံပါတ်1power on setup တက်မယ်နံပါတ်2က ROM ကနေ boot လုပ်မယ်အဲ့ boot လုပ်တဲ့လုပ်တာပေါ့နေရာပေါ်မူတည်ပြီးတော့သူက OS ကတက်မယ်အဲ့တော့ကျွန်တော်တို့ကတာမန်လေးပဲသူက flash OS ထဲမှာ iOS ပါတယ်အဲ့ရနေ boot လုပ်တာတက်မယ်နံပါတ်3ဆင်းကိုရောက်မယ်အဲ့တော့နံပါတ်3ကဘယ်မှာလဲဆိုရင်ကျွန်တော်တို့ hard disk ထဲမှာရှိတဲ့ကိုယ့်ရဲ့ operating system ကိုစပြီးတော့ RAM ပေါ်ကိုဆွဲတင်နေပေါ့ဒီမှာတော့ flash ကို flash ပေါ်ကို flash drive က os ကိုဘယ်ပေါ်ဆွတ်တင်လဲဆိုရင် mp ram ပေါ့နော် flash drive က static config ကိုနံပါတ်3 flash drive ကိုညွှန်းနေ flash ကမှနံပါတ်4ကကျတော့ mp ram အဲ့ဒီ os မှာပါတဲ့ static ကျွန်တော်တို့ configuration လုပ်တဲ့ static config တွေကို mp ram ပေါ်ဆွတ်တင်နေ mp ram တစ်ခုရှိတယ်အဲ့တော့ mp ram ကတော့ကျွန်တော်တို့ဒီ os စပြီးတော့ run နေရနေပြီးတော့ကျွန်တော်တို့ operation run နေတဲ့ဒီမှာ configuration တွေကို router လို့ဆွတ်တူကအလုံးလုံးသွားတယ်ကျွန်တော်တို့ကတကယ်လို့ mm additional command တွေကိုထည့်ရိုက်တယ်ပေါ့နော် additional command တွေကိုထည့်ရိုက်တယ်ဆိုရင်တော့ကျွန်တော်တို့ကသူကဒီနံပါတ်5အဆင့်ဖြစ်တဲ့ random access memory ရကြတော့သူက running config
run or run ออกมาだめ power shut down ဖြစ်သွားရင်ဒီကောင် save မဖြစ်တဲ့အတွက်နောက်တစ်ချိန်အဲ router သုံးဖို့ switch က boot လုပ်ပြီးပြတ်တက်လာရင်အဲ့ဒီကျွန်တော်တို့ခုနရိုက်ခဲ့တဲ့အဲ command တွေက affect ဖြစ်မှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ဘာလုပ်ချင်တာလဲဆိုရင်အဲ့တော့ကျွန်တော်တို့ environment ကိုကြတော့ကျွန်တော်တို့ subject config လို့ခေါ်ရဲ Cisco မှာအဲ runner access memory RAM ကိုကြတော့ running config လို့ခေါ်ရဲအဲ့တော့ subject config ကဆွဲတင်လာတဲ့ file တွေကတော့အဲဒီ power ပဲပိတ်ပိတ်ကြိုက်တဲ့အချိန်ကို restart လုပ်တာနဲ့ router က configuration တွေကကျွန်တော်တို့အလုပ်လုပ်နေမယ်ဒါပေမဲ့ကျွန်တော် additional ရိုက်လိုက်တဲ့ command line တွေ configuration တွေကြတော့အလုပ်တော့လုပ်မယ်နောက်တစ်ချိန်router သုံးဖို့ switch ကပူပြန်ဖြစ်ပြီးပြန်တက်လာရင်အဲ့ဒါမလာဘူး။ဒါကြောင့်လဲဆိုရင် runner access memory ကကျွန်တော် power ဖွင့်တဲ့အချိန်မှာအလုပ်လုပ်မယ်။အဲ့တော့ကျွန်တော်တို့ကဘာလုပ်ပေးရမလဲဆိုရင်အဲ့ဒီ runner access memory ကိုကျွန်တော်တို့ကဒီမှာ running config လို့ခေါ်မယ်။အဲ့ဒီ running config ထဲရဲ့ configuration တွေကိုကျွန်တော်တို့ဘာလုပ်ပေးရမလဲဆိုရင် save လုပ်ပေးရမယ်။အဲ့တော့တချို့ကတော့ copy running config to static config လို့လည်းဒါမှမဟုတ်လဲကျွန်တော်တို့ write memory ဆိုလည်းရေးတယ်။အဓိကကတော့ကျွန်တော်တို့ file တွေကို save လို့ပေါ့နော်။အဲ့ဒါမှသူက MV run နဲ့ရောက်သွားမှာ MV run နဲ့ကိုရောက်သွားမှာနောက်တစ်ချိန် router boot ဖြစ်ပြီးတော့ပြန်တက်လာတဲ့ခါကျရင်ကျွန်တော်တို့ရိုက်ခဲ့တဲ့ command တွေကနောက်တစ်ခါ OS တက်ပြီးတော့ complete ဖြစ်တဲ့ချိန်မှာအလုပ်လုပ်နိုင်တယ်။အဲ့တော့ဒီအဆင့်၅ဆင့်ကတော့ router ကသုံးဖို့ switch တွေအလုပ်လုပ်တဲ့ပုံစံပဲ။အဲ့မှာမှကျွန်တော်တို့ကဘယ်အဆင့်မှာပြတ်လဲပေါ့မူတည်ပြီးတော့ကျွန်တော်ထွက်ပဲရှိလို့ရအောင်။ခုနကတော့ power on set တက်မှာပြတ်ရင်တော့ကျွန်တော်တို့ factory ကိုပြန်ပို့တာပဲကောင်းတယ်။ factory ကနေတော့ place တစ်ခုလဲတာကောင်းတယ်။အဲနံပါတ်2 re Roma တော့ကျွန်တော်တို့ကဒီဘူးလောက်တာအလုံးလောက်တော့ဘူးဆိုရင်ကျွန်တော်တို့ဖြစ်နိုင်တာက flash drive မကောင်းတော့လည်းဖြစ်နိုင်တယ် TFTP server နဲ့ IP address မချိတ်ထားတာလည်းဖြစ်နိုင်တယ်ကျွန်တော် password recovery လုပ်နိုင်လုပ်မယ်ဆိုရင်ကျွန်တော် Roma ကနေပြီးတော့ကျွန်တော်တို့က bootstrap loader ရဲ့ system config ကိုပြင်ပြီးတော့ကျွန်တော်လုပ်လို့ရမယ်ပြီးတော့မှနံပါတ်3 sync iOS ကညွှန်းထားတယ်ဒါပေမဲ့ iOS က complete OS ကကောင်းကောင်းအလုံးမလုပ်ဘူးဆိုရင်နံပါတ်3မှာဖြစ်တဲ့ flash drive မှာကျွန်တော်တို့ကရက်နေလိုက်မယ်ရှေ့ဆက်မသွားတော့ router အဲ့တော့ router တက်တယ်ကျွန်တော်တို့ OS က complete လုပ်လို့တယ် startup config မှာကျွန်တော်တို့ configuration တွေကမမှန်မှုမှားနေတယ်ဆိုရင်လည်းကျွန်တော်တို့အလုပ်ကလုပ်မှာမဟုတ်ဘူးအဲ့တော့ startup config မှာလည်း configuration တွေအမှန်ရိုက်တာမယ်အဲ့တော့ startup config က complete ဖြစ်သွားရင်နောက်ပိုင်းကျွန်တော်တို့ additional ရိုက်တဲ့အဲ running config ကျွန်တော်တို့ running config file တွေကိုကျွန်တော် running နောက်နံပါတ်5ဆင်းပြတဲ့ config file တွေကိုရိုက်တဲ့ခါကျရင်တော့ကျွန်တော်တို့ save လုပ်လောက်အောင်မယ် save လုပ်မှตัวเราจริงๆ router reset ဖြစ်ရင်ตัว static config ကနေပြီးတော့ဆွဲတင်ပြီးတော့ကျွန်တော်တို့ရဲ့ router တွေ switch တွေက configuration ကအပြည့်လုံးမယ်အဲ့တော့ဒီ၅ဆင့်ကဒါ router သုံးဖို့ switch မှာအလုပ်လုပ်တဲ့ Cisco ရဲ့ဥစ္စာတွေပေါ့เนาะအဲ့ဒီနေ့ကကျွန်တော်ဗာပြနေတာလဲဆိုရင်အဲခုနကတော့ပြောတဲ့ basic configuration ဖြစ်တဲ့ကျွန်တော်တို့ router တွေ switch တွေဝယ်လာပြီးဆိုရင် production တွေကိုထည့်တော့မယ်ဆိုရင်အနည်းဆုံးတော့ကျွန်တော်တို့ကသူတို့ကိုဗာနဲ့ access လုပ်မလဲဆိုရင်အဲ telnet ပိုပြီး secure ဖြစ်ခြင်း SSH ပေါ့เนาะအဲ့တော့ SSH ကတော့ဗာဖြစ်လဲဆိုရင်ကျွန်တော်တို့ကဒီတွားတဲ့ traffic တွေအကုန်လုံးကို secure ဖြစ်အောင် encryption လုပ်လိုက်တာပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေ့မဖြစ်မနေ router တွေ switch တွေကို production ထည့်တော့မယ်ဆိုရင်ကျွန်တော်တို့ကမဖြစ်မနေဒီ command တွေကိုရိုက်ထားပြီးတော့ notebook သုံးဖို့ excel မှာ save ထား save ပြီးဒါတွေကိုထည့်ထားရမယ်ထည့်ထားပြီးတာနဲ့ကျွန်တော် configure ဒါတွေကိုအခြေခံ basic ထည့်မယ်ပြီးတော့မှကျွန်တော်တို့ကဒီ company သို့မဟုတ် organization ရဲ့ level check တိုင်းကျွန်တော်တို့က VLAN တွေပေးမယ် IP address တွေပေးမယ် now SP spanning tree တွေဒါတွေကတော့ဒီ company ပဲကျွန်တော်တို့ကညှိပြီးတော့ထည့်ထည့်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့စလုပ်ပြမှာကတော့ဒီ banner ထည့်တာတွေရဲ့နောက် host name chain တာတွေရဲ့ဒါတွေမဖြစ်မနေတော့ VLAN 1ကိုကျွန်တော် IP address ပေးရမယ်။ဘာကြောင့်လဲဆိုရင် management ဒါတွေမဖြစ်မနေပေးရမယ်။နောက်ဒါကကျွန်တော်တို့ကဒီ router switch ကိုစဝင်လာပြီဆိုရင်မဖြစ်မနေကျွန်တော် console join နဲ့ configuration လုပ်ရမှာ။ဒီအခုလုပ်မဲ့ဥစားတွေကအဲ့တော့ console join နဲ့ပြီးသွားရင်ကျွန်တော်နောက်တစ်ချိန်ကျရင်ကျွန်တော်တို့က console join ကြီးပဲကျွန်တော်တို့က server room နဲ့ဝင်ပြီးချိန်ပြီးတော့ live ပြီးတစ်လုံးချင်းနေထိုးမှာမဟုတ်တော့ဘူး။ကျွန်တော်တို့ကကြိုက်တဲ့နေရာမှာရှိပြီစေကျွန်တော်တို့ကကျွန်တော်တို့ router တွေ switch တွေကို access လုပ်လို့ရအောင်ကျွန်တော်ဘာလုပ်အောင်လဲခုနကတော့ management network တစ်ခုကို create လုပ်မယ်လုပ်ပြီးအဲ့ရနေပြီကျွန်တော်တို့ကကြိုက်တဲ့နေရာအိမ်ရလဲလှမ်းပြီးတော့ကျွန်တော်တို့ router တွေ switch တွေ configuration လုပ်မယ်ရုံးက wifi ကလုပ်တယ်လုပ်မယ်အဲ့တော့ကျွန်တော်တို့ကအဲ့လိုမျိုး configuration လုပ်ထားမယ်ပေါ့နော်အဲ့တော့ management network တစ်ခုရှိရမယ်အဲ့ဒီ network ကပါလဲ router တွေ switch တွေပါမယ် wifi တွေပါမယ် ap နောက် ap တွေပါမယ်နောက် firewall တွေပါမယ်now UPS တွေပါမယ် now fingerprint အဲ့လိုမျိုးတွေကိုကျွန်တော် management network တခု create လုပ်ထားရမယ်အဲ့ဒီ network ကကျွန်တော်တို့ရဲ့ management ရှိသမျှ device တွေကိုကျွန်တော်တို့က manage လုပ်လို့ပို့တော့ now CCTV MVR camera တွေဒါတွေအကုန်လုံးက management network ထဲမှာကျွန်တော်တို့ထည့်ထားရမယ်သူ့ VLAN တခုအနေနဲ့ခွဲထုတ်ထားမှာပေါ့နော်အဲ့တော့ဒီမှာကတော့မဖြစ်မနေကျွန်တော်ဘယ်လောက်ထိလုပ်မလဲဆိုရင် banner create လုပ်မယ် banner ဆိုတာကျွန်တော်တို့ router တခု switch တခုကိုတဲ့နဲ့သမို့ SSH နဲ့လှမ်းချိတ်လိုက်တာနဲ့အဲဒီ router switch ကိုမတက်ဆိုင်တဲ့သူပဲခံရမယ်မတက်ဆိုင်ဆိုင်ကူကမခံရဘူးဘာညာစာလေးကျွန်တော်ရေးထားမယ်ပြီးတော့ဒီ router switch ကအများကြီးဖြစ်မှာဆိုတော့ကျွန်တော်မှာ switch access switch 1လား access switch 2လားဒီမျိုးတွေကျွန်တော်တို့က configuration လုပ်တဲ့ခါကျရင်မှားလို့မှာဆိုလို့ရေးရမယ် IP address ကကျွန်တော်ဗာလဲကျွန်တော် management အတွက်ထားမယ် anyway password ကကျွန်တော်ခုနကတော့လှမ်းဝင်လိုက်တယ်ကျွန်တော်တို့ telnet တွေ SSH နဲ့ဝင်ရင်ပထမဆုံး telnet တော့မဟုတ် SSH password ထည့်မယ်ပြီးရင်နောက်တစ်ဆင့်ကျတော့ကျွန်တော် router မှာ mode တွေရှိတယ်
user mode ရှိတယ် enable mode ရှိတယ် configuration mode ရှိတယ်အဲ့တော့သူ့ကိုစဝင်ပြီဆိုရင် user mode ပဲတွေ့ရမယ်အဲ့ရနေပြီးတော့ကျွန်တော်တို့ကဒီကောင် enable mode ဝင်ရမယ် enable mode ဝင်တဲ့အခါကျရင်ကျွန်တော် password ခံရမယ်ပြီးတော့မှကျွန်တော်တို့က configuration mode ထဲမှာမှကျွန်တော်လုပ်ချင်တဲ့ configuration တွေကိုလုပ်မယ်အဲ့ configuration အကုန်လုံးကဘယ်မှာရှိလဲဆိုရင် running config မှာရှိတယ်နော်အဲ့ဒါလေးကျွန်တော်တစ်ချက်လုပ်ပြမယ်ပြီးရင်ကျွန်တော်တို့ interface description ထိလုပ်ပြမယ်เนาะ interface description ဆိုတော့ကျွန်တော်တို့ကဒီ router သုံးဖို့ switch တွေရဲ့ဒီ port တွေမှာကျွန်တော်တို့ကဘာလုပ်ရမလဲ description တွေရေးထားမယ်ဥပမာအဲ port number 1ကတော့အဲ firewall ကိုသွားတယ် port number 2ကတော့ router ကိုသွားတယ် port number 3 4 5ကတော့ VLAN block ကိုသွားတယ်အဲ့လိုမျိုးတွေကျွန်တော် description တွေရေးထားမယ်ရေးထားခြင်းအပြင်ကျွန်တော်တို့ကအဲတခုခုကျွန်တော် physically ပေါ့ကျွန်တော်တို့အပြင်မှာလည်းဘာလုပ်ရမလဲဆိုတော့ red ထဲမှာ cabling တွေတခြားတက်ထားရမယ်အထဲမှာလည်းကျွန်တော်တို့က router တွေ switch တွေကိုကြည့်ပြီး description ကိုကြည့်ပြီးအော်ဒီကျိုးကတော့ router ကိုသွားထားတယ်ဒီ switch ကနေဒီကျိုးကို router ကိုသွားတာဒီ switch ကနေပြီး firewall ကိုသွားတယ်ဒီ switch ကကျွန်တော်တို့ဘယ် computer သွားထားတယ်ဆိုတော့ကျွန်တော်တို့ဒါကိုဒီ switch ကနေကြည့်ပြီးတော့လည်းကျွန်တော်တို့ဆုံးဖြတ်နိုင်တယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့အခုစပြီး configuration လုပ်မယ်အဲ့တော့ကျွန်တော်လာစာရင်းတောင်အစ်စ်လိုအစ်စ်ပဲကျွန်တော် switch ကိုဝင်ထားတယ်။ဘာနဲ့ဝင်ထားလဲဆိုရင်ကျွန်တော်တို့ PuTTY နဲ့ဝင်တယ်။အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ရှိမှာ console ချိုးတစ်ခုရှိရမယ်။အဲ့တော့ console ချိုးကအဲသူ router switch ဝင်လိုက်ရင်လည်းတစ်ခါကျရင် console ချိုးပါလာတယ်။ပါလာတဲ့ချိုးကတစ်ဖက်က CD ရဲ့အဲတစ်ဖက်ကကြတော့ကျွန်တော်တို့ဘာပါမလဲဆိုတော့အဲ USB အဲဟိုဘက်က RJ45 ပို့ပါမယ်ပေါ့နော်။အဲ့တော့ဒီမှာကြည့်အောင် Cisco console key ပဲ။အဲ့ Cisco console key ပဲဒီမှာအများကြီးရှိရဲ့အဲသူပုံမှန်ဆိုရင်အရင်တော့ဆိုရင်တစ်ဖက်က Siri ရဲ့9ပင်နောက်တစ်ဖက်က RJ45 RJ45 က switch router မှာရှိတဲ့ console port ကိုသွားမယ်အဲဒီဘက်က Siri ရဲ့ port ကကျွန်တော်တို့ရဲ့ laptop desktop မှာလာချိန်မယ်အဲ့တော့နောက်ပိုင်း laptop desktop တွေကဒီလို Siri ရဲ့ port တွေမရှိတော့ဘူးဘာပဲရှိလဲ USB အဲ့တော့ကျွန်တော်တို့ကဒီလိုကြိုးတွေလာပြီဆိုရင်ကျွန်တော်တို့ကဒီကောင်ကိုဒီ Siri ရဲ့ to USB ပြောင်းနေဒီလိုခေါင်းလေးတစ်ခုဝေရမယ်အဲ့ဒါတစ်ဖက်က Siri ရဲ့ကဒီဘက် console ရဲ့serial port မှာလာချိတ်တစ်ဖက်က USB ကကျွန်တော်တို့ computer မှာလာချိတ်ပြီးတော့ကျွန်တော်တို့က console cable လို့ခေါ်ပြီးတော့ကျွန်တော်တို့က PuTTY software နဲ့ကျွန်တော်လှမ်းပြီးတော့ configuration လုပ်မယ်တကယ်လို့အဲ့လိုမျိုးမချိတ်ချင်ဘူးဆိုရင်နောက်ပိုင်းကြိုးတွေကတခါလဲ console ဒီဘက်က switch router ကိုသွားတာတစ်ဖက်က computer ချိတ်တဲ့ကြိုးတွေလည်းရှိတယ်အဲ့တော့ကြိုးတွေမရှိတော့ဘူးဆိုရင်လည်းကျွန်တော်တို့ဝယ်လို့ရတယ်ဒီကြိုးတွေကဘာမှမရှိဘူးအဲ့ဒါနဲ့ကျွန်တော်တို့ကစပြီးတော့ router အသစ် switch အသစ်တွေကို configuration လုပ်မယ်အဲ့တော့ဒီမှာပေါ့နော်အဲ့တော့ဝင်လိုက်ပြီဆိုရင်ကျွန်တော်တို့ကဒီပထမဆုံးအဲ့ဒီ console ရဲ့ဒီ cable တွေက driver တချို့စာတွေက driver လို့ရတယ်။အဲ့ဒါဆိုရင်ကျွန်တော် driver တင်ပေးလိုက်။တင်ပေးပြီးသွားရင် driver တက်သွားပြီဆိုရင်ကျွန်တော်တို့ဒီ hardware ထဲမှာဒီကျွန်တော်တို့ရဲ့ computer ရဲ့ hardware ထဲမှာ device manager မှာကျွန်တော်တို့ကဒီ port မှာသွားကြည့်လိုက်ပေါ့ com port com port မှာဆိုရင် USB to serial ဆိုတဲ့တခါလဲကျွန်တော်တို့ကျွန်တော်တို့ကတန်းကြိုးဖြစ်တယ်။ USB to serial ပြောင်းထားတဲ့ကြိုးဖြစ်တယ်။အဲ့တော့သူကတစ်ဖက်က USB တစ်ဖက်ကခုန RJ45console switch ကိုသွားထုတ်လာရတဲ့ကြိုးပေါ့အဲ့တော့တခါလေသူက config မှာတက်နေတယ်သူကလာပြောအဲ့ဒီ config ကိုတိမှာကျွန်တော်တို့ကဒီ PuTTY command ကိုခေါ်တဲ့ခါကျရင်အဲ့တော့ PuTTY ကတော့ internet ကတောင်းလိုက်ပေါ့နော်အဲ့တော့ PuTTY software ကိုတောင်းလိုက်တောင်းလိုက်ရင်တောင်းလိုက် PuTTY ကိုဝင်လို့ရတာကျွန်တော်ဒီမှာသုံးမဲ့ serial ရှိတယ် SSH ရှိတယ် DNS ရှိတယ်အဲ့တော့ကျွန်တော်တို့ serial သုံးမဲ့ serial မှာကျွန်တော်တို့ကခုနကကြည့်တယ် config အဲ့ဒါကျွန်တော်တို့ခုန device manager မှာကြည့်မှရမယ်တခါကျရင် auto con 2 3 and 4ရွေးနေတယ်အဲ့ဒါတကယ်ကျွန်တော်တို့ကမတိဘဲနဲ့ con 1 ချိန်လို့ရမှာမဟုတ်ဘူးအဲ့တော့ console နဲ့ချိန်သူရဲ့ serial speed default က9600နဲ့ချိန်လိုက်ချိန်ပြီးကျွန်တော် open နှိပ်လိုက်ရင်ကျွန်တော် debug ကိုကြာလာမယ်အဲ့တော့ကြာလာပြီဆိုရင်ဒါ switch ရဲ့အစ်စ်ပေါ့အဲ့တော့ switch အစ်စ်ကိုကျွန်တော်တို့ကခုနကပြောတဲ့အဲဒါဆိုရင် user mode အဲ့တော့ user mode ထဲဝင်ကျွန်တော်တို့ကဘာမှလုပ်လို့မရတဲ့ user mode မှာအဲ့တော့ enable mode ဆို enable ဒီ enable လို့ဝင်လိုက်အခုကတော့ကျွန်တော်တို့ကအစ်စ်မလို့ဘာမှသူက password တွေမခံနိုင်ဘူးလက်တွေ့မှာကျွန်တော်တို့ password တွေခံရမယ်အဲ့ဒါဆိုရင်ကျွန်တော်ဒါသူ့ရဲ့ enable mode enable mode ထည့်ကြရင်ကျွန်တော် show ဆိုပြီးတော့ show သူ့ရဲ့ version ဒါ switch တစ်ခုလုံးရဲ့အဲသူ့ရဲ့အဲဒီ switch ရဲ့ iOS version switch ရဲ့ model ဒီမှာသူ့ရဲ့ flash drive သူ့ရဲ့ dd ပေါ့ဒါကြီးကြည့်လို့ရမယ်။နောက် show inventory.avdoy inventory show inventory ဆိုပြီးတော့ switch ရဲ့ name နောက်သူ့ရဲ့ PID သူ့ရဲ့ဒါတွေကိုကျွန်တော်တို့ကြည့်လို့ရမယ်။သူ့ရဲ့ serial number လည်းမျိုးလိုကြည့်လို့ရမယ်။အဲ့တော့ကျွန်တော်တို့ဒါတွေကအကြမ်းမြင့်အများကြီးကြည့်ရမယ်လို့ကျွန်တော်ထားမယ်။ဒါအဓိကသွားမယ်။အဲ့တော့ကျွန်တော်တို့ကခုနကတော့ပြောတဲ့အနည်းဆုံးတော့ကျွန်တော်တို့ကဘာလုပ်ရမလဲ။ဒီဘက်က host name ကိုစပြင်မယ်။အဲ့တော့ကျွန်တော်ဒါလေးကိုလုပ်မယ်။အရင်ဆုံးဘာစလုပ်မလဲဆိုရင်အဲ့ switch ကိုအခုနေကျွန်တော်တို့ကတက်လိုက်ပြီဆိုရင်ဒီမှာ switch ကိုပြန်ထွက်လိုက်မယ်နော်ပြန်ထွက်လိုက်မယ်ဆိုဒီမှာ banner ဆိုတော့ကျွန်တော်တို့ကပါလေအာဒီမှာတတိ switch ကိုပလန်ဝင်ပြီဆိုရင်ဘာမလို့ကဘာမလို့ကိုရေးချင်တာကိုရေးလို့ရအခုဆိုဘာမှမပေါ်သေးဘူးအဲ့တော့ banner command ကိုကျွန်တော်စပြီးရေးပြမယ်အဲ့တော့ဒီမှာရှိတဲ့ဒီတဲ့အဥ္စာလေးကိုကျွန်တော်တို့အကြမ်းမြင်ချိန်ပြမယ်အဲ့တော့ banner ပေါ့အခု loss ရ switch တစ်လုံးဝင်လိုက်ဘာမှမပြောဘူးဒါအစ်စ်မလို့
เนาะอะเราเจอเราแบนเนอร์เอาซะပြီးတော့ยีมั้ยဆိုရင်อันนี้ပဲ mode configuration เนี่ยตามไปอะเราแบนเนอร์ mode อะเราแบนเนอร์ mode ကိုကျွန်တော်တို့ sk လေးထည့်မယ်ပြီးကျွန်တော်တို့ပါยีมั้ยလဲဆိုရင်เอရေးခြင်းเนี่ยဥစ္စာကိုยีကျွန်တော်တို့ဒီ switch ကိုຕົງလို့မရဘူးဆိုတဲ့ပုံစံยีရမယ်ပေါ့เนาะအဲ့တော့ switch တွေอ่ะများမဲ့ခါကြရင်ကျွန်တော်တို့ဒီ switch ကိုတစ်ခါလဲခဏနေကျွန်တော် host name ချိန်มาအဲ့တော့ဒီကောင်းကို access switch 1ဆိုပြီးကျွန်တော်ပြင်မယ်ဒါမှမဟုတ် host switch 1တမျိုးတွေပြီးထားမှာပေါ့เนาะအဲ့မှာတစ်ခါလဲဒီ banner မှာတခါလေးကျွန်တော်တို့ကလမ်းပြီး access လောက်တာနဲ့ကိုကမတော်တဆ IP address မှားပြီးဝင်တော့မှာကိုလုံးမဲ့ switch နဲ့ကိုရောက်နေတဲ့နေရာကျွန်တော်တို့ကဒီ banner ကိုကြည့်ပြီးတော့ကျွန်တော်တို့ဆုံးဖြတ်လို့ရတယ်ပေါ့နော်။အဲ့ကျွန်တော်ဒီလိုလေးရေးလိုက်မယ်ပေါ့နော်။အဲ့တော့ email ဥစားက anudaorise@enterprise.acces.enterprise.access.pro.hi.ded from ဒါဆိုရင်ကျွန်တော်တို့ code switch code switch လောက်ခါခါလိုက်ကို code ဒီ code switch 1เนาะ code switch 1လောက်ထည့်လိုက်အဲ့တော့ကျွန်တော်တို့ကဒါကဒီ switch နာမည်က code switch 1လောက်ထည့်လိုက်မယ် code switch 1အဲ့တော့ပြီးရင်ကျွန်တော်တို့ကအတူကောင်းလေးပဲထည့်လိုက်မယ် CSC SW CSW CoSwitch-1 เนาะ CoSwitch-1 ဒါဆိုရင်ကျွန်တော်တို့ဒီမှာဒီ router ကို banner ကိုကြည့်ပြရတဲ့ဒီကောင်ကိုဟိုတုံးလို့ရတဲ့လူပဲတုံးလို့ရမယ်နာမည်က CoSwitch-1 ဆိုပြီးရေးမယ်เนาะအဲ့တော့ဒီကောင်ကို banner ထည့်လိုက်မယ်နော်တကယ်လို့ကျွန်တော်တို့အဲ့မှာမှာ in case access set access လုပ်ချင်လို့အရေးအကြောင်းဆိုရင်ကျွန်တော်တို့ဖုန်းနံပါတ်တွေပါတယ်မှာရေးချင်တာရေးပြီးွားရင်နောက်ဆုံးကြရင်ဒီ s key လေးနဲ့ကျွန်တော်တို့ဒီ hash key လေးနဲ့ပိတ်လိုက်ပိတ်ပြီးနောက်ထပ် enter တစ်ချက်လုပ်သူကဒီမှာထွက်တယ်ဆိုရင် m ကိုနှိပ်ပြီးထွက်ဆိုတော့ m ကိုနှိပ်ပြီးတော့ကျွန်တော်ထွက်လိုက်မယ် enter အဲ့ဒါထွက်သွားပြီဒါဆိုရင်ကျွန်တော်တို့ကဒါတော့ရိုးရှင်းတယ်ဒါလေးပဲရေးလိုက်တာတကယ်ကတော့ကျွန်တော်တို့ကကိုဆွေဝမ်းတကယ်လို့အရေးအကြောင်းဆက်သွယ်ခြင်းဘယ်သူဆက်သွယ်ပါဘာညာကျွန်တော်စာသားလေးအများကြီးတွေအဲ့ဒါကိုတစ်ချက်ကျွန်တော်ပြန်ကြည့်ချင်နေဆိုရင်ကျွန်တော် AC ထွက်ထွက်လိုက်အေးစဒါဆိုရင်ကျွန်တော်နောက်တစ်ခေါက်ဒီ switch ကိုဝင်လိုက်ရင်သူကဒီလိုပေါ်မှာเนาะဒီမှာဒါပေါ်လာပြီဒါပြောချင်တာလဲဆိုရင် android access is prohibited from ကိုဆွေဝမ်းဒါကိုဆွေဝမ်းကနေပြီးတော့ terminal ဝင်လို့မရဘူးဒီကောင်ကိုပေးထားတဲ့သူပဲဝင်လို့ရမယ်ဆိုပြီးတော့ရတာဒါ banner ပေါ့เนาะအဲ့တော့ banner တစ်ခုပြီးသွားပြီပြီး host name change မယ်ဒီကောင် host name ကနံပါတ်ဒီမှာ host name အဲ့တော့ host name က code switch 1ဆိုတော့ကျွန်တော်တို့ configuration နဲ့ဝင်မယ်အဲ့တော့ enable တဲ့ကိုအရင်ဆုံးဝင်မယ်ပြီး config ထဲမှာမှာကျွန်တော် host name ကခုနပြောတဲ့ csw-1 เนาะအပေါ်မှာပြထားတဲ့အတိုင်းပဲ csw-1 အဲ့လိုဆိုရင် code switch 1ဖြစ်သွားပြီเนาะ code switch 1အဲ့တော့ code switch 1ပြီးွားရင်ကျွန်တော်တို့ကဘာလုပ်ရမလဲဒါဆိုရင် host name လည်းချိန်ပြီးွားပြီအဲ့တော့သူ့ရဲ့နာမည်ပေးပြီးွားပြီသူ့ရဲ့လိပ်စာပေးမယ်အဲ့တော့သူ့ရဲ့လိပ်စာကတော့ IP address ပဲเนาะကျွန်တော်တို့ management network တကူပေးမယ်အဲ့တော့ management network ကကျွန်တော်ဘယ်လိုပေးမလဲဆိုရင် management network ကိုကျွန်တော်တို့ဒီမှာတော့ပါပေးထားမလဲဆိုရင် tunnel network လို့ပေးထားတယ်ဒီမှာတော့เนาะ management network ကို tunnel network လို့ပေးမယ်အဲ့တော့ default vlan မှာပဲကျွန်တော်တို့ပေးမယ်အဲ့တော့ default မှာဆိုရင် every switch မှာကျွန်တော်တို့ဗာလဲ vlan 1ဆိုတာပါလာတယ်အဲ့တော့တစ်ချက်ကြည့်တော့ do show vlan ဆိုပြီးတော့ဒီ vlan 1မှာပဲကျွန်တော်တို့ကပါလို့မလဲ IP address ပြမယ်အဲ့ဒါကိုကျွန်တော်တို့ management လုပ်မယ်ပေါ့နော် IND VLAN 1 IP ADD 192.168.10.1.255.255.0 ဒါဆိုရင် default VLAN မှာကျွန်တော်တို့ IPv1 လို့ set ဒါကိုပြန်ကြည့်ရင် do show IP IND bridge နဲ့ပြန်ကြည့်လိုက်ရင်ကျွန်တော်တို့ဒီမှာ VLAN 1မှာကျွန်တော်တို့ IP ပေးထားတယ်ဆိုတာဒီမှာပြပြီနော် VLAN 1မှာ IP ပေးထားတယ် okay ဒါဆိုရင် IP ပေးပြီးသွားပြီအဲ့တော့ IP ပေးပြီးသွားရင်နောက်နံပါတ်ဒီမှာနံပါတ်၄ကကျတော့ enable password ခုနကတော့ပြောတယ် user နေ enable ချိန်ရင်ကျွန်တော်တို့ကခုနကတော့အသိမလို့အလွယ်တကူချိန်လို့ရအခုဆိုကျွန်တော်တို့ password ခံတော့မယ်ဒါဆိုရင်ဒီထဲကိုဝင်လို့ရတဲ့သူရဲ့ password ကိုကျွန်တော်တို့ထည့်မယ်ပေါ့နော်အဲ့တော့ password မှာ2မျိုးရှိတယ်ကျွန်တော်တို့ကရိုးရိုး plain text password ရှိတယ် plain text password ဆိုတော့အလွယ်တကူဟက်လို့ရတယ်ပေါ့နော်အခုကျွန်တော်တို့ကဗာလဲ md5 နဲ့ပေးမယ် md5 ဆိုတော့ secret password ပေးမယ်ပေါ့နော်အဲ့တော့ပေးမယ် enable secret password เนาะ enable secret password က Cisco ဒါဆိုရင်သူကပါလေအဲ့လိုပေးလိုက်ခြင်းအပြင် password ကကျွန်တော်တို့က show running config မှာသွားကြည့်ရင်ဒီ password ကကျွန်တော်ဘာဖြစ်နေမလဲဆိုရင် ASCII တွေနဲ့ဖြစ်နေလိုက်မယ်ဒီမှာပေါ့เนาะကိုမမမိနိုင်တဲ့ password တွေဖြစ်နေတယ်။ဘာကြောင့်လဲဆိုရင်ကျွန်တော် MD5 နဲ့ဒီကောင်ကပိတ်ထားတယ် encrypt လုပ်ထားတဲ့အတွက်
เออเออปีนี้จันทร์เราอันนี้แบบ password ปีวายจันทร์เราถ้าบาลลูมาแล้วส่วนเต้นเนี่ยออกไหมเราเต้นเนี่ยก็เลยอยู่ตัวแม่ traffic ดีกว่าเน็ตเวิร์กบอกว่าตัวแม่ traffic ดีกว่าคลียร์แบบผิวไหมไอ้เต้นเนี่ยผมมองจันทร์เราบาลเลย SSH แทบไปแล้วออกมาวะเนาะโอเคเออจันทร์เราเช็คจีไหมเต้นเนี่ยลงไหมเราเต้นเนี่ยลงเพราะว่าเต้นเนี่ยก็ประมาณว่ากำลังบายยามเลยส่วนเต้นเนี่ยเต้นเนี่ยกำลังก็จันทร์เรา line pty 04အဲ့တော့သူကဘာရောက်တောင်းလို့ရလဲ0250လောက်တီးတောင်းလို့ရတယ်အဲ့တော့ကျွန်တော်04တောင်းမယ်အဲ့တော့သူ့ရဲ့ password ကလည်းကျွန်တော်တို့ Cisco လို့ပေးလိုက်မယ် CISCO Cisco အဲ့တော့ကျွန်တော်ဒီကောင်ကို network က remote ကလှမ်းဝင်ပထမဆုံး10နဲ့၃မှု SSH password ထည့်မယ်ပြီးရင်ကျွန်တော်ဒုတိယတစ်ဆင့်အနေနဲ့ enable password ထည့်မယ်အဲ့ဒါပြီးမှကျွန်တော်တို့အထက်မှာ configuration လုပ်လို့ရမယ်ပေါ့နော်ပြီးရင်ကျွန်တော် login ဆိုတဲ့ command ထည့်မယ်ပြီးပြီဒါဆိုရင်ဒါ10နဲ့ပြီးသွားပြီနော်ဒါ testnet က line pty ရဲ့ password ရဲ့ login ရဲ့ပြီးရင်ကျွန်တော်တို့အဲ့ဒီ testnet ပေါ်မှာတခါ ssh ထပ်အောင်မယ် ssh ကတော့ကျွန်တော် secure ဖြစ်တယ်အဲ testnet ကတော့လုံးဝ network ပေါ်က clear test နဲ့သွားမယ် ssh ကတော့ကျွန်တော်တို့က sha နဲ့ encryption လုပ်ထားမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဘာလုပ်မလဲဆိုရင်ကျွန်တော်တို့က ssh ထပ်ပြီးတော့ testnet ပေါ်မှာထပ်အောင်မယ် clear ဖြစ်နေတဲ့အာခုနကကျွန်တော် ip set လို့မျိုးပေါ့နော်ရိုးရိုးclear ဖြစ်နေတဲ့တာနေပေါ်မှာကျွန်တော် IP set ထပ်အောင်သလိုပဲဒီမှာဆိုရင် clear ဖြစ်နေတဲ့ testnet ပေါ်မှာကျွန်တော်တို့ကနောက်ထပ် secure encryption ထပ်အောင်တာပေါ့ SSH ထပ်အောင်ပဲအဲ့တော့ကြည့်အောင်အဲ့တော့ SSH configuration လုပ်ဖို့ကကျွန်တော်တို့ကဘာလုပ်မလဲဆိုရင်သူ့ရဲ့ domain name တစ်ခုရှိရမယ် IP domain နဲ့ IP domain name sics.com IP domain name က sics.com လို့ပေးပြီးသွားပြီပြီးရင်ကျွန်တော်တို့ကသူ့ရဲ့ခုနကတော့ encryption လုပ်မဲ့ကျွန်တော်တို့က protocol ထည့်မယ်ပေါ့နော် generate လုပ်မယ် key လို့လည်းခေါ်တာပေါ့နော် key ထည့်မယ်ဒီကောင် encryption လုပ်မယ် key ထည့်မယ်အဲ့တော့ crypto ကျွန်တော်ဒါ IP set မှာတောင်းခဲ့တဲ့ crypto key generate တုံးမဲ့ algorithm က RSA RSA နဲ့ algorithm ဒီကျွန်တော်တို့သွားမဲ့ traffic တွေကိုဘာလုပ်မှာလဲ encrypt လုပ်မယ် RSA အဲ့တော့ RSA မှာ key က512ရှိတယ်1024ရှိတယ်ကျွန်တော်တို့ router suit နဲ့နဲ့မြင်ရင်1024တိတ် CPU memory နဲ့ရင်512.4 line ထားလို့ရအဲ့ကျွန်တော် 1024 နဲ့ encrypt လုပ်မယ်ဒါဆိုရင် तू ਆ ဘာဖြစ်မလဲဆိုရင် तू ဒီ key ကို auto generate လုပ်မယ် router နဲ့ server နဲ့မှာ communication လုပ်ဖို့အတွက်အဲ့တော့ ssh 1 enable happy enable လို့ပေါ်ပါပြီပြီးပြီဆိုရင်ကျွန်တော်တို့ကဒီ detail ဝင်မဲ့ခုနကတော့ ssh ရဲ့ username password ထည့်ရမယ်เนาะ ssh ရဲ့ username password ထည့်မယ်အဲ့တော့ user name က name ကကိုကြိုက်တဲ့ name တော့ဒီမှာတော့ကျွန်တော် default ထားမယ် admin သူ့ရဲ့ privilege က15ထားမယ်သူ့ရဲ့ secret password ကကျွန်တော် Cisco ပဲထားမယ်။အဲ့တော့ admin Cisco ပေါ့။ပြီးရင်ကျွန်တော်တို့ကဒီကောင်ကို authorization ခံရမယ်။ authentication ရဲ့ authorization ရဲ့ account name ဆိုတဲ့ AA new model ထည့်လိုက်မယ်။ new dash model A new model ထည့်ပြီးသွားရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ခုနကတော့ clear ဖြစ်နေတဲ့ line pty ပေါ်မှာဒီ encryption ကိုကျွန်တော်တို့ထပ်အောင်လိုက်တော့မယ်။အဲ့တော့ခုနကတော့ line tenet ရဲ့ line pty ကိုသွားမယ်ဒီ encryption rs ဒီဒီ1024 bit encryption ကိုထပ်အောင်မယ်ပေါ့နော်အဲ့တော့ line ဘယ်ကိုသွားမလို့ဆိုရင် line tenet ရဲ့ line 04 line pty sorry line pty 04ပုံမှာကျွန်တော်တို့ဒီ ssh ကိုထပ်အောင်မယ် line pty transport line pty tenet ပုံမှာကျွန်တော်တို့ဘာအောင်မလဲ transport import SSA ဘယ်သူ့ကိုလဲတဲနက်ကိုအုပ်ပါเนาะဒါလေးအုပ်လိုက်တော့မယ်ဒါဆိုရင်ကျွန်တော်တို့အခုရိုင်းသမျှတွေကကျွန်တော်ခုနကတော့ရှင်းပြသလိုဆိုရင်နံပါတ်5ဖြစ်တဲ့နံပါတ်5ဖြစ်တဲ့ running config ram ပေါ်မှာရိုက်နေတာဒီကောင်ကို save မလုပ်ဘူးဆိုရင်ကျွန်တော်နောက်တစ်ခေါက်ကျွန်တော်တို့ဒီကောင်ကိုပိတ်လိုက်တာ ਨੇ ဘာဖြစ်သွားမလဲဆိုရင်ဘာမှကျန်မှာမဟုတ်တော့ဘူးเนาะအဲ့တော့ဒီချိန်မှာကျွန်တော်ဘာကြည့်ပြမလဲဆိုရင် show flash flash ဆိုတဲ့ဒီ iOS ရှိတဲ့နေရာကိုကျွန်တော်တို့ဒီ head system မှာဘာလေးရှိတယ်လို့ချက်ကြည့်ရအောင်ဒီမှာကျွန်တော်တို့မှာဘာပဲရှိသေးလဲဆိုရင်ကျွန်တော်တို့မှာ router ရဲ့ OS ရဲ့ image ရှိတယ်တခြားအသေးလေးတစ်ခုရှိတယ်ကျွန်တော်တို့မှာဘာ configuration ဘာ VLAN မှမရောက်သေးဘူးကျွန်တော် save မလုပ်သေးတဲ့အတွက်အဲခဏနေကျွန်တော်ဒီခုနကတော့ကျွန်တော်ရိုက်ခဲ့တဲ့ဥစ္စာ save လုပ်ပြီဆိုတာဒီမှာပါပေါ်လာမယ်ဆိုရင် configuration ဆိုတဲ့ကျွန်တော်တို့ static config ဆိုတဲ့ file တစ်ခုပေါ်လာမယ် static config ဆိုတာနေရတော့ config ဖြစ်မှာပေါ့နော်အဲ့ဒါမှသူကနောက်တစ်ချိန်ဆွဲတင်တဲ့အခါကျရင် OS ကနေပြီးတော့ static config file ဆွဲတင်ပြီးကျွန်တော်တို့ရဲ့ configuration တွေအလုပ်လုပ်မှာအဲ့တော့နောက်တစ်ခုကြံသေးတယ်ကျွန်တော်ဘာလို့အုံးမလဲဆိုရင်အဲ SSH ပေးပြီးပါပြီနောက်ကျွန်တော်တို့ interface description ပေးမယ်ဒီမှာတော့ကျွန်တော် interface description ကိုအကြမ်းဖျင်းအဖြစ်၅ခုလောက်ကိုကျွန်တော်က
တစ်ခုကရောက်တာကိုသွားမယ် interface နောက်တစ်ခုကကြတော့ switch ကိုသွား firewall ကိုသွားမယ်နောက်ကျန်တာတွေကိုတော့ကျွန်တော် VLAN အဲတစ်ခုတည်းကိုထည့်တယ်ဆိုတော့ description လေးကျွန်တော်ရေးတဲ့နမူနာလေးနဲ့ရေးတာပဲเนาะအဲ့တော့ configuration နဲ့သွားမယ် do show ip int bridge အဲ့တော့ကျွန်တော်တို့ရဲ့ interface ကိုကြည့်လိုက်မယ်ဆိုရင် interface 10ဘယ်လောက်တိရှိလဲဆိုရင်ဒီကျွန်တော်တို့ gi g fa010 ဟိုကနေပြီးတော့101ကနေပြီးတော့ကျွန်တော်ဘယ်လောက်တိရှိမလဲ101ကနေပြီးတော့24 24ပို့ gi အဲ့တော့ကျွန်တော်ဒီ gi 101ကတစ်ခုကဘယ်ကိုသွားမလဲဆိုရင် router gi 102ကဘယ်ကိုသွားမလဲဆိုရင် firewall ဒါနမူနာထည့်ပြရအောင်နော်ကျန်တဲ့ interface ကိုတော့ကျွန်တော် vlan အဲတချို့တက်ဝက်ကိုအဲ့လို vlan ဘယ်လောက်ထည့်မလဲဆိုပြီးကျွန်တော်စောက်ပြမယ်နော်အဲ့တော့ကျွန်တော် interface interface ရေးပြမယ်အခုနေမှာကျွန်တော် do show int des နဲ့ကြည့်ရင်ကျွန်တော်တို့ကဘာမှမရှိသေးဘူးเนาะဒီမှာ description မတက်ထားဘူးဟိုဒီမှာတခုတော့တက်ထားတယ်เนาะအဲဒီလိုမျိုးပေါ့เนาะအဲ့တော့ဒီမျိုးတက်ထားတယ်ဒီကောက်ကိုကျွန်တော်ဖြတ်ပြလိုက်မယ်ဖြတ်ပြီးပြန်ဆောင်မယ်အဲ့ဒီလို description ကိုကျွန်တော်ချီချင်းအားဖြင့်ဒီ router မှာဒီပို့နံပါတ်အဲဒီဒီဒီ21မှာတက်ထားတဲ့ကြိုးကဘယ်ဟိုသွားလဲဆိုတာကိုကျွန်တော်တို့ကအပြင်မှာ label မရေးထားလဲဒါကိုကြည့်ပြီးကျွန်တော်တို့ဆုံးဖြတ်လို့ရတယ်တကယ်လို့ကျွန်တော်တို့ကအပြင်မှာလည်းရေးထားတယ်ဒီမှာလည်းရေးထားတယ်เนาะအကောင်းဆုံးပေါ့เนาะအဲ့လိုမျိုးမရေးထားဘူးဆိုရင်ကျွန်တော်တို့ travel sheet လောက်လာတာအရင်ခက်လိုက်မယ်အဲ့တော့ကျွန်တော်ဒီမှာခုနကတော့ပြောတယ်အဲ GI IND GI 1/1/0/1 တဲ့ကိုသွားမယ်အဲ့တော့ပြရမယ် description အဲ့သူ့ကိုဘယ်လိုရေးမလဲဆိုရင်အဲကျွန်တော်တို့က COI အဲ့ဘာမှမထည့်တော့ရေးလိုက်မယ် CO CSW -12 ဘယ်လိုသွားမလဲဆိုရင်အဲ route ပေါ့အဲ့တူ int gr 1/0/2 ဒါဆိုရင်ကျွန်တော် description csw-1 2 fii firewall ဒီလိုမျိုးပေးထားလိုက်ရတယ်အဲ့ဒါမှာကျွန်တော်တို့ကတချို့ဥစ္စာတွေကိုကျွန်တော် rate နဲ့ကျွန်တော် vlan 1 vlan 10တဲ့ကိုထည့်ရဆိုတဲ့ပုံစံမျိုးတဲ့ int တချို့ interface တွေပေါ့ fa 1/0/1 ကနေပြီးတော့ fa 1/0/5 ကိုအဲဒီကောင်ကပါလဲ FA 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 1/0မှာပါလဲအဲဒက်ရှ်ဟပ် FA 1/0/5 ပါဆိုရင်ဒါပါမှာinterface ray ing ray fa okay ဒီမှာအော်ဒီမှာ fa0 ခံနေအောင်လို့တော့တခါလေးကျွန်တော်တို့ထည့်လိုက်မယ်ဟိုမှာ file အဲဆိုရောက်ပါပြီအဲဆိုရင်ဒီကောင်ကိုကျွန်တော်တို့က description ကျွန်တော်တို့ computer vlan 10ကိုသွားတယ်ပေါ့တဘောထားလိုက်ပေါ့နော်အဲ့တော့ကျွန်တော်တို့က csw-1 2 vlan ဒါမို့လို့ hr vlan ဆိုတော့ hr vlan ပေါ့ hr ဒီလဲအဲ့လိုမျိုးကျွန်တော်ရေးထားခြင်းအဖြစ်ကျွန်တော်တို့ကပြန်ကြည့်တဲ့ခါကျရင်အဆင်ပြေတယ်ပေါ့နော်အဲ့လိုရေးလိုက်ရေးပြီးသွားပြီဆိုရင်ကျွန်တော်ပြန်ကြည့်မယ် do show int des ဆိုရင် do show interface description နဲ့ပြန်ကြည့်လိုက်ရင်ခုနကျွန်တော်တို့ရေးခဲ့တဲ့ဥစ္စာတွေကိုဒီမှာတွေ့ရလိုက်မယ်အဲ့တော့ဒီ၅ခုကကြိုးတွေကဘယ်လိုသွားလဲဆိုရင် HRV LAN ကိုသွားတယ်ဒီ27ကြိုးကဘယ်လို switch ကနေ router ကိုသွားလဲခုနကျွန်တော်တို့ရေးခဲ့တဲ့ဒီ GI ဝမ်းကဘယ်လိုသွားလဲဆိုတော့ကျွန်တော်တို့ဒါတွေက system ဖြစ်နေပြီအဲ့တော့ကျွန်တော်တို့ကအပြင်မှာလဲစနစ်တကျကြိုးတက်ထားတယ်ဒီထဲမှာလဲစနစ်တကျကျွန်တော် label တွေပြထားဆိုကျွန်တော် travel sheet လောက်ရတာရမ်းလွယ်တယ်ဒီမိဆိုရင်ကျွန်တော်တို့အဲ့ဒါတွေ router ရဲ့ switch တွေကြိုးတွေမတို့မတိရဲသလိုဖြစ်ပြီးတော့ကျွန်တော်ပြဿနာဖြစ်နေလိုက်မယ်အဲ့တော့ဒါတွေကတော့မဖြစ်မနေကျွန်တော်လုပ်မယ်ကျွန်내 VLAN တို့ spanning tree တို့ trunk တို့ interchain တို့ HSRP တို့ route တို့အဲတခြား post security တို့ကတော့ကျွန်တော်တို့ဒီ organization နဲ့လိုအပ်ချက်ပုံမူတည်ပြီးတော့ကျွန်တော်တို့က addition နဲ့ကျွန်တော်တို့ထပ်ထည့်မယ်ပေါ့နော်။အမှ VLAN ဘယ်လိုတွေစောက်မလဲ IP တွေဘယ်လိုပေးမလဲတခြား VLAN တွေပေါ့နော် spanning tree မှာကျွန်တော်တို့ rapid spanning tree on မယ် trunk တွေဘယ်လိုအောင်မလဲနော်။အဲ့ဒါကြီးကျွန်တော်တို့ကတော့ဒီ organization ပုံမူတည်ပြီးအဲ့ကျွန်တော်ရပြီးခဲ့တဲ့လောက်ထားတဲ့ lab ပုံမူတည်ပြီးတော့ organization ပုံမူတည်ပြီးကျွန်တော်အကြိုင်နဲ့အကြံဉာဏ်တွေတော့ပြောပြမှာပေါ့နော်။ Okay ဒါကတော့မဖြစ်မနေကျွန်တော် router သုံးဖို့ switch တစ်ခုရဲ့အလုံးလုံးပုံလေးအကြံဉာဏ်နဲ့မဖြစ်မနေလုပ်ရမယ် configuration လေးကိုကျွန်တော်အဲ့လုတ်ပြရတယ်အဲ့တော့လုတ်ပြတော့ကျွန်တော်ဒါလေးကို save မလုပ်ခင်မှာခုနကတော့ကျွန်တော် do show fla sa flash နဲ့ကြည့်ရင်လောဆယ်ကျွန်တော် config file တွေမရှိဘူးပဲအခုနေကျွန်တော်က router အရင်မီးပြတ်သွားတယ်ဆိုရင်ကျွန်တော်တို့ဒီခုလုတ်ခဲ့တဲ့ configuration တွေကမရတော့
แล้วตู้เราเช่นเราบาลูอ่ะเนี่ยเราเอามาเปลี่ยนเนี่ยนั่นงาพี่เดี๋ยว running config ก็ไปเอาเทียบเนี่ย static config เออบาลูย่าเลยส่วนนี่แหละอ่ะ copy running config กันนี่พี่เราเราไปเดี๋ยวเทียบเลยอ่ะ static config ถ้าส่วนนั้นเราเข้าที่เราด่าปุ๊บเปลี่ยนจะไหลเราเรา configuration นี่อ่ะเราลงเลยอะไรอย่างเราเช่นส่วนเราเอามาเลย write memory เนาะ write memory ส่วนเลยเราเอาเลยอ่ะ w r ส่วนเลยเรา write memory เว้ยเออคุณนั่นว่าเราเรามาที่แบบ show flash มาบ้างไม่ใช่หรอเนาะเราจะเอาคุณ write memory เนี่ยยีไล่ต่อไหมจะเอา copy running to static config เราใส่ไล่ต่อไหม write memory w r ส่วนนี้ตัวบาลูกาเลยที่ w r ส่วนก็ running config ก็ไปเอาเทได้เลย static config running config ส่วนบาลูคุณนั่นจะเอาจะเชิงโน้ตโอเคเลยอุตส่าห์เดียวไปเทได้เลยได้ mb ram ชุดเดียว static config เทได้แต่มาจะเอานอตช็อปนอตข้าวบุพเพตัวในขาใจ router ก็ผู้เราด่านี่พี่รอไปเอาแฟมเลย iOS ก็ไป iOS ก็มาบาลเลย static config ไปพี่จะเอาคุณเราเกิด configuration จัดละมาเราจะนอตเช็ดอีกเอาshow fla sa flash หรือ attitude เช็ดจิ้มเองเราจะมาบายเอาลาบีเลยส่วน config.thd เนี่ย private config.thd ปัจจุบันเราพม่าไม่ใช่หรอเราดีนึกว่าไปเรียกว่าบีเลยที flash หรือ attitude ยาวว่ายาวว่าตัวนั้นเรียนยังผู้เราเองที flash เนี่ยมาใช้ได้ที iOS ก็ผู้เราเมื่อ mb1 ผู้เราพี่รอที configuration ยาวลาเลยเนาะเราจะนอตเช็ดจี้อ่ะเราจะนอตดีกว่าเรียลโหลดได้ไหมรีเซ็ตชาร์ได้ไหมรีโหลดรีโหลดไปด้วยจะนอตดีที่เขาบูโหลดได้แต่ละวิธีส่วนจะนอตบาลูพยามเลยส่วนจะนอต SSH เนี่ยจะเชื่อมพยามเองSSH เนี่ยแบบวันนี้ยามเองแต่หน้าการยามมันหมดตัวBDD หัววันนั้นบูโอไอจะได้เอาไว้จะนอตเช็คยามเองวะเนาะเราขนาดนี้สาวไหมเราจะนอตเช็คโพสต์ตรงไหมปีนี้แต่ละเรื่องเป็นใจจะนอตเช็คยามเองเนี่ยนี่จ่ายเราได้ดีซิสโก้เราได้สุดดีกับผู้ลูกด่านเนี่ยนี่จ่ายช้าเอาสายเนี่ยนี่ดีกว่าตัวเตช้าสิบปีลงมาโคตรละละส่วนเนี่ยนี่จ่ายเราจะแค่ปอดสองไหมเราด่าเราดีมาดีมาตัวบาดเจ็บเลยส่วนหัวจะนอนเปลี่ยนได้ไหมดีมา loading flash ว่าแต่ OS การในผู้ลูกเดือดเลยอ่ะบาดเจ็บเลยส่วนเนี่ยมันนี่พี่เดียร์โรมาจะนอนบูสต์ตัวลูกด่ามาเบลยุ่ยท่าเลยส่วน flash iOS ที่เดฮัตส์กูยุ่ยท่าด้วยตัวเบียร์สัตว์สุดเนี่ย OS กูสุดเนี่ยบีนสัตว์คอมพิวเตอร์สุดပြီးရင်ကျွန်တော်ဘယ်အဆင့်ကိုရောက်သွားပြီလဲကျွန်တော် configuration လောက်လောက်တဲ့ RAM ပေါ်ရောက်ပြီကျွန်တော်တို့က configuration လုပ်လို့ရတဲ့အဆင့်အခုကတက OS တက်နေတဲ့အဆင့်ပေါ့နော်ဒါ OS ကို loading လုပ်နေတဲ့အဆင့်ပဲအဲ့တော့ဒီမှာသူကတက်ပြီးတော့ဒီမှာခုနကတော့ဒီ bootloader နေပြီးတော့ဒီနောက်ဆုံးပိုင်းတက်လဲဆိုရင်ဒီမှာ configuration တွေသူကပြတယ်ဒီမှာသူရဲ့ဒီ iOS ဒီ day ပေါ့နော်ဒီ router မှာပါလိမ့်ဥစားဒီ day ပြတယ်ပြီးရင် interface တွေထည့် interface တွေအဲ့ဒါဒီမှာ generate key ကျွန်တော်တို့ SSH တွေ on ထားတဲ့ဒီမှာSSH generate key တွေလောက်တယ်လောက်ပြီးဒီမှာခဏနေကျွန်တော်တို့ဘယ်ရောက်လာမလဲဆိုရင်ဒီကျွန်တော်တို့ပထမဆုံးလုပ်ခဲ့တဲ့ banner configuration ကိုရောက်လာမယ်အဲ့တော့ mb ram မှာသွားပြီးတော့ save မယ်ခုနကတော့ key ထုတ်တယ် mb ram မှာသွား save မယ် okay ခဏနေ banner screen ရောက်လာလိုက်မယ်အဲ့တော့ banner screen မှာကျွန်တော်တို့ရေးထားရတာပြင်မယ်ပြီးရင်ကျွန်တော်တို့ host name တွေကျွန်တော်တို့ပြီးရင်ဒီ command line ဆိုရင်တော့ကျွန်တော်တို့ကဒီ enable password နဲ့ကြိုးရမယ်အခုဆိုရင်ကျွန်တော်တို့ဗာနဲ့ဝင်ထားလဲ console key ပဲเนาะ putty ကိုတုံးပြီးတော့ console key ပဲနဲ့ဝင်ထားတယ်အဲဆိုရင်တော့ကျွန်တော်တို့ကအနည်းပဲ password password တစ်ခုပဲထည့်ရမယ်တကယ်လို့ကျွန်တော် network ကနေလှမ်းပြီးတော့ SSH နဲ့ဝင်မယ်ဆိုရင် SSH password တစ်ခါထည့်ရမယ်အနည်းပဲ password တစ်ခါထည့်ရမယ်နှစ်ခါထည့်ရမယ်အဲ့ဒါတွေကတူစရာမလိုဘူးเนาะဒီမှာတော့ကျွန်တော်တူအောင်လို့ Cisco နမူနာပြတယ်အဲ့တော့ကိုကအဆင်ပြေလို့ပေး console password တစ်ခုပေး console ဆိုအနည်းပဲပေါ့เนาะအနည်းပဲ password တစ်ခုပေးလို့ရတယ်ဒီ SSH password တစ်ခုပေးလို့ရတယ်เนาะအဲ့တော့ဒီမှာ banner တက်သွားပြီပေါ့နော်ဒါကျွန်တော်တို့ရေးခဲ့တဲ့ banner ဒါဆိုရင် authorize access is prohibited from cs1 အဲ့ဒါဒါက access လုပ်လို့မရဘူး cs1 ကို access ကိုဒီကို access လုပ်တဲ့လူပဲ access လုပ်လို့ရမယ် access လုပ်ခွင့်မပြုထားတဲ့လူက cs1 ကို access လုပ်လို့မရဘူးလို့ကျွန်တော်တို့ဒါကျွန်တော်တို့ရေးချင်လို့ရေးထားပါဘူးနော်ဒါကျွန်တော်တို့ရဲ့ရေးထားတာပေါ့အဲ့တော့ကျွန်တော်တို့ဒါ CS1 အဲ့တော့ဒီမှာတော့ကျွန်တော်တို့ကဒီ user mode ကနေပြီးတော့ enable mode ကိုဝင်တစ်ချက်ပဲ password ထည့်ရမယ် enable အဲ့တော့ခုနထည့်ခဲ့တဲ့ Cisco ပေါ့ဒါဆိုရင် enable mode ရောက်သွား enable mode ရောက်သွားပြီဆိုရင်ကျွန်တော်တို့မှာ configuration mode အဲ့တော့ show running ဒါခုနကျွန်တော်တို့ရိုက်ခဲ့တဲ့ do show running အဲ့တော့အထဲကို configuration ရောက်သွားရင်တော့အရှိရ command ရိုက်ချင်ရင်အနောက်အရှိရနေပြီး do လေးတစ်ချက်ထည့်ပြရမယ်နော်အဲ့တော့ကျွန်တော်ခုနလုပ်ခဲ့တဲ့ဒီမှာအဲ key တွေရှိတယ် user တွေ telnet တွေနော်ဒါ key တွေရှိတယ်နော်ဒီမှာကျွန်တော်တို့လုပ်ခဲ့တဲ့ဥစ္စာတွေပေါ့နော်ဒီမှာကြယ်လို့ကျွန်တော်တို့က do show ind des key ပဲဆို description နေခုနကျွန်တော်ထည့်ခဲ့ description နေဒါတွေကကျွန်တော်တို့ဘာလုပ်လိုက်လို့လဲ write memory လုပ်လိုက်လို့ဒီမိဆိုရင်ကျွန်တော်တို့က write မလုပ်ဖက်နဲ့ power reload လုပ်လိုက်တယ် restart လုပ်ချလိုက်တယ်ဆိုရင်ဒါတွေကပါလာမှာမဟုတ်ဘူးเนาะဒါကတော့ကျွန်တော်တို့ဘာနဲ့ဝင်ထားလဲ console key ပဲနေဝင်ထားအဲ့တော့လက်တွေ့မှာကျွန်တော်တို့က
first time ไป console game เนี่ย load ลงมั้ยพี่နောက်ပိုင်းကကျွန်တော် network ပေါ်ကပဲ send ပြီးတော့ asset လုပ်အဲ့တော့ network က asset လုပ်မယ်ဆိုရင်ကျွန်တော်တို့က dpdo ပဲဒါသုံးမယ်ဆိုရင်ဒီကောင်ပေးလိုက်မယ် puti domain secure crd ဆိုတဲ့ application လေးကြီး အဲ့တော့ puti နဲ့သုံးမယ် puti မှာကျွန်တော် ssh ပေါ့ အဲ့တော့ tenant နဲ့သွားလို့ရတယ် ssh နဲ့သွားလို့ရတယ် အဲ့တော့ ssh အဲ့တော့ tenant ပုံမှာကျွန်တော် ssh အိုးရတဲ့ tenant နဲ့ဝင်လို့ရမှာမဟုတ်တော့ ချက်ဝင်ကြည့်အောင် 168.10.1 နော် okay ဒါဆိုရင် tenant ကတော့ tenant ပုံမှာကျွန်တော်တို့မအုပ်ကနေဒါ tenant ပုံမှာအုပ်ကနေဒါဆို tenant နဲ့ access လုပ်တာ နော် အဲ့တော့ tenant နဲ့ access လုပ်တာ ကျွန်တော်တို့ကတော့ secure ဖြစ်အောင် tenant ကို ဘာလဲ ပုံမလဲဆိုရင် SSH နဲ့ only ဝင်ကြည့်မယ် PUTTY PUTTY SSH အဲ့တော့ 192.168.10.1 ဆိုပြီးကျွန်တော်တို့ရဲ့ ဒီ router ကို switch ကို LAN ပြီးတော့ call လိုက်မယ် ဒါဆိုရင် ဒါက ဘာလဲ secure ဖြစ်တယ်เนาะ PUTTY secure အဲ့တော့ ဒီကောင်က ဒီ key ပေါ့เนาะ ဟိုဘက်နေမှာ key ချိန်ပြီးတော့မှကျွန်တော် asset လုပ်ဖို့အတွက် okay လားလေ main ဥစ္စာယုံရလားလို့မေးတာပေါ့เนาะ အဲ့တော့ယုံရတယ်ပေါ့ဒီ connection က okay yes ဒါဆိုရင် तू ကချိန်မယ်ပေါ့เนาะ အဲ့မှာမှကျွန်တော်တို့က login ကကျွန်တော် admin password က cisco အဲ့ဒါဆိုရင်ကျွန်တော်တို့က ssh နဲ့ချိန်ခါတာ အဲ့တော့ ssh ကတော့ကျွန်တော်သွားသမျှ traffic တွေကဘာဖြစ်နေမလဲဆိုရင် secure ဖြစ်နေမယ် เนาะ secure ဖြစ်နေမယ် tenant ကတော့ secure မဖြစ်ဘူး အဲ့တော့ secure ဖြစ်မဖြစ်ဘူး ဘယ်လို ကြည့်လို့ရလဲဆိုတော့ ကျွန်တော် wire နဲ့ plan ကြည့်လို့ရရအောင်เนาะ ကျွန်တော်တို့က wire ရှိ အနည်းနဲ့ ကြာမှာဆိုတော့ပြောတော့ wire နဲ့ ကြည့်လိုက်တာနဲ့ ကျွန်တော်တို့ data တွေမှာ secure ဖြစ်တဲ့အတွက် ကျွန်တော်တို့က data မှာဘာမှတွေ့အောင်မဟုတ်တော့ဘူးเนาะ ဒါဆိုရင် ssh နဲ့ ကျွန်တော်တို့ configuration လုပ်ထားတာเนาะ အခုနောက် time ပဲ ကျွန်တော်တို့က ပထမဆုံး tenant ssh တို့မှာ tenant password ထည့်မယ် ပြီးရင် ကျွန်တော်တို့ အနည်းပဲ password ထည့်မယ် cisco ဒါဆိုရင် ကျွန်တော် network ပေါ်ကနေ တိုက်တဲ့ နေရာ လမ်းပြီးတော့ ကျွန်တော်တို့ router တို့မှာ switch ကို configuration လုပ်လို့ရပြီ ဒါဆိုရင် configuration နဲ့ဝင် show ind des ကြည့်လို့ရရယ် เนาะ okay ဒါကတော့မဖြစ်မနေ ကျွန်တော်တို့ tenant ရဲ့ ssh ရဲ့ any data တွေကမဖြစ်မနေ interface dt ကိုကျွန်တော်တို့လုပ်ရအောင်ပေါ့เนาะ banner dt data တွေကျွန်တော်တို့မဖြစ်မနေလုပ်ရမယ် အဲ့တော့ကျန်တာတွေကတော့ခုနကပြောသလိုပဲ organization မှာမူတည်ပြီးကျွန်တော်တို့ဆက်လုပ်တာပေါ့เนาะ okay အဲ့တော့နောက်ထပ် lambda ထပ်တွေ့ကြပါမယ်เนาะ